nga yaw bi bi ga chano shi kongre ya ma da se ma la naw so thau paw di la be di la be paw chano pei kong ho mu bi yo nya de kwe pa pa le chano lai pi yo kun ni pi ye ba de chang nai ma ne so naw se ma du ko cha 5000 ga ni de thi paw no chano se ma lo chang ni ya lo chano ne ne yan mong wi ne do lo ne so la le si yi de kun ni ya lo ba no chano chi ga yin ni de helmet di ya le tat di le pi ya le naw tat kwe bi chano yik kha le pi ya le so lo u chang ni ya le saung ni ya le thong ni chang saung ni ya le chano ne ne ပြပါတော့အတရောက်5000လို့ဒီလားကျွန်တော်ခွင့်ပေးခံပြီပါနော်ဆက်ပါဆက်ပါဟုတ်ကဲ့ဒါပြည်သူရဲ့မြစ်တာနော်ပြည်သူဂုံပြူတာနော်ကျွန်တော်ပေးတာပေါ့ပြည်သူကဆက်ပါတော့ကိုကျိုးစုံပြီးတော့ဟိုကလေးတွေပညာရေးတွေကိုတော့ခက်ခဲကြတယ်လာတာပြည်သူမရှိခိုးမရှိတဲ့ကြတယ်ပြောရဲဆက်ပါလို့ကူညီပေးတယ်ဆက်ပါလို့ကျွန်တော်ကပြန်ကြည့်ပြန်ပြီးတော့ပြည်သူကိုလားနော်ပြည်သူကိုပြည်သူဂုံပြူပြရအောင်ဆက်ပါ အမေကပြောပြီးပေါ့သူရောပြောပြီးဟုတ်ကဲ့ကြံကြံပြီးတော့သုံးယောက်ကတော့ဆရာမအကြောင်းတောင်းခံပြရှိမယ်ပြောဆရာမလည်းခံပြီးနော်အဲ့တော့နိုင်ငံတကာကပြည်သူတွေကိုဆရာမအနေနဲ့အခုဒီကခက်ခဲလေးနဲ့အခုအခြေအနေလေးတွေကိုပြောပြပေးလိုက်ပေါ့နော်ဟုတ်ကဲ့တော့ကျွန်တော်တို့ပြန်တိုင်းမှာပြည်ပြတဲ့ကြောက်ကြုံနဲ့အများကြီးစုတင်ပါတယ်ပေါ့အခုလိုပရမတ်ဆုံးလာမဆိုကျွန်တော်တို့တွေ့ရရင်ခက်ခဲရှိတယ
ဟိုဖွင့်ထားပြီးမှငါမောင်ကြောင်းကြီးရောเนาะဟုတ်ဒါကျွန်တော်တို့ဟိုရည်ဖြစ်စီမြန်တဲ့ဖြစ်စီပေါ့เนาะကျွန်တော်တို့ဆက်ပြီးမှကလေးတွေရဲ့ပညာရေးအတွက်ဟိုဆက်လက်ပြီးမှဖွင့်ထားမယ်ပေါ့ဘုန်းကြီးပြောတဲ့အားလုံးကျေးဇူးတင်ပါတယ်ပေါ့နောက်ပြီးတော့ဆက်မလို့စောစောပါလို့လေဆိုလာရဲ့ပါရဲ့ဆိုလာဆိုလာအင်ပတာဝဆရာရဲ့အခုတော့ဆိုလာဘက်ထရီအရမ်းနေရအောင်မယ်လို့ထင်တာပဲပေါ့နော်ဆိုလာအင်ပတာလေးတော့ပစုံလေးတော့လို့ထင်တော့ပေါ့နော်ဘာလို့လဲဆိုတော့ဟိုတင်ကန်းစာမလည်းပါလို့နော်ဘော့စ်တွေပါနဲ့တော့ရတဲ့တင်ကန်းကျွန်တော်လေးစဉ်းစားရတော့ဘလို့ကြည့်မလားတယ်လီဗီရှင်းဆရာတဲ့ပါဟမ်တယ်လီဗီရှင်းလို့ဆိုလဲဟုတ်ပါဘူးဟုတ်တယ်လို့ကျွန်တော်ကလည်းသူဆက်အငယ်လေးလေးတကယ်လို့ဆိုလို့အမှန်တော့မိတူဆက်တော့ကျွန်တော်တို့လို့ပါပေါ့နော်ဟိုကူမိတူကူပါ냐အမိတူကူဆက်ရတော့မှမင်းကမရှိတော့တဲ့ဟုတ်ကဲ့တော့အချက်တော့ရနေတာတော့ဘောနော်ဆရာနောက်ခုရတဲ့လို့ကျွန်တော်ဆိုလာဘက်ထရီနည်းနည်းရတော့ဒီပေါ့ဒီအပင်တင်စားရေးမှာတော့ကျွန်တော်ကလည်း listening and speaking ဆိုတဲ့တင်ကစားလဲပါနေတဲ့ခါကျတော့ listening ဆိုတော့ကျွန်တော်ကပြောပြီးမှသူတို့ဒီ audio script ကိုနားထောင်ပြီးမှကျန်မဖြေခဏခါကျတော့သူတို့မှကျွန်တော်က twin sound audio script လည်းမရှိတော့ကိုပဲပြန်မ audio script လို့နေရတော့တိတ်ပြီးမှအဆင်မပြေဘူးဘောတော့အဲ့ဒီဟာကျတော့အဲ့ဒါဒီတစ်ပတ်တော့တင်ရခင်ဗျာဒီမှာနေလိုက်ရှိတော့ဘူးဆက်တာနားနေပါဆက်တာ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 နေလိုက်ရှိတော့ဘူးဗျာတကယ်ထွက်လိုက်နေကျွန်တော်ရောက်လာဟုတ်ကဲ့ဆက်လို့လည်းဒီလိုတင်တော့